အခုတက်ဆပ်ပေးမိတဲ့အားသာတဲ့အရာတော့ဖီနာပါချီနဲ့ဘွယ်အမီကစားသမားသစ်များခေါ်ယူနိုင်ရယ်အာဆင်နယ်တင်ဂျိုးဘဲနေပြီးပေမဲ့ကာဗာရီအတွက်ကလန်မှုကြီးပဲခံရပြပြန်ဆိုတဲ့ငွေတက်ဆပ်ပေးမှာဖြစ်ပါတယ်ပရီးမီးယားလိအဖွင့်ပွဲစဉ်မှာအင်္ဂွိမ်းမှာအက်စတန်ဗီလာတင်ကိုဂိုးပြတ်ရှုံးနေခဲ့ပြီးအမာခံပရိသတ်များရဲ့ပြည်တင်ဝေဖန်မှုများနဲ့ရင်ဆိုင်နေရတဲ့အာဆင်နယ်တင်ဟာဖီနာပါချီနဲ့ကစားမဲ့ချန်ပီယံလိခြေစပွဲအမီကစားသမားသစ်များခေါ်ယူအားဖြင့်ဂျိုးဘဲနေကြောင့်တည်ရှိရပါတယ် အာဆင်နယ်တဲ့ပြိုင်ပတ်များဟာယာဒီဖွင့်ပွဲမှာအချက်တကွယ်အရှိုံးနိမ့်ခဲ့ရခြင်းအတွက်နီးပြအာဆင်ဝင်းကားရဲ့အပြောင်းအရွှေ့မှုပါတာကိုအဓိကပြည်တင်ဝေဖန်ခဲ့ပြီးတော့အင်္ဂလန်မှာအာဆင်နယ်အသင်းရဲ့အမာခံပြိုင်ပတ်များဖွဲ့စည်းတခုကအမှုဆောင်ချုပ်ဂါဇီတထန်8ပွင့်စာပေးပို့ပြီးငွေကြေးမတုံဆွဲတဲ့လက်ရှိအနေထားပေါ်ကန့်ကွက်ခြင်းအာဆင်ဝင်းကားကိုတတ်တမ်းမတိုးရင်တောင်းဆိုခြင်းတွေပြုလုပ်ခဲ့ပါတယ် အဲဒီအချိန်မှာအာဆင်နယ်သင်းမှာဒန်ယန်ကစားသမားရိနေပြည်နှတ်နေပြီးဖီနာပါစီနဲ့ပွဲအတွက်ပထမကစားသမားရှေ့ဦးသာအသင်းနေထားရှိနေတဲ့အတွက်ကစားသမားအသင်းများခေါ်ယူရန်ကြိုးပမ်းလာခြင်းပဲဖြစ်ပါတယ်။အာဆင်နယ်သင်းဟာတင်းင်းလာနေကနျူကာဆယ်မှပြင်သစ်ကွင်းလေကစားသမားကာဗာရီ၊ရှော့ကာမှဂျပန်နောက်ခံလူဥချီတာနဲ့စီဗီလာမှပြင်သစ်ကွင်းလေခန့်ဆက်သမားကွန်တိုဗီယာတို့ကိုကမ်းလှမ်းမှုအသည်တီပြုလုပ်ခဲ့လို့သိရှိရပါတယ်။ဒါပေမဲ့အာဆင်နယ်သင်းရဲ့ကာဗာရီတို့ ပောင်ဆယ်တန်းရဲ့ကံလန်းမှုကိုနျူကာဆယ်တင်းကချက်ချင်းပယ်ချခဲ့ပြီးတော့ဒီကောင်းတို့ရဲ့ကစားသမားဟာပောင်တန်းနဲ့ဆက်တန်းလေလို့တုံ့ပြန်ခဲ့ကြောင်းသိရှိရပါဗျ။ဥချီရာနဲ့ကွန်တိုဘီယာတို့အတွက်ကံလန်းမှုကိုတော့သက်ဆိုင်ရာအသင်းများရဲ့တုံ့ပြန်မှုကိုစောင့်ကြည့်ရအောင်ပါပဲဖြစ်ပါတယ်။ဒါ့အပြင်အာဆင်နယ်တင်းဟာဆွမ်စီတင်းမှာမီချူးနဲ့ဝီလျံ၊လိုင်ယွန်မှာကော့ကက်၊အက်တလီဂိုတင်းမှာအဒါတူရန်၊မန်စီးတီးမှာမီကာရစ်ချတ်တို့ကိုလည်းချိန်ရွယ်လျက်ရှိပြီးတော့ယခုရက်ပိုင်းအတွင်းမှာကံလန်းမှုများဆက်တိုက်ပြုတ်လို့တွေ့ရစီးစဉ်နေကြောင်းသိရှိရပါဗျာ။